ကောင်ကောင်တက်နေရ ready to wear design လေးတွေဆိုတော့နောက်ထပ် sacket လေးတွေလာမယ်ဘောင်းမီလာမယ်ပြီးတော့ဒီလို crop top လေးလည်းလာမယ်ပေါ့နော်အခုကတော့ sacket ကလည်းနောက်တစ်ထပ်အခုပြီးတော့မယ်လက်စားတက်နေပြီပေါ့နော်ကြည်တိတက်ဖို့ပဲကျန်နေတာဆိုတော့ဒီအင်ကြီးလေးပြီးသွားလို့ရှင်လည်းကောင် Facebook ပေါ်တင်အောင်မယ်အခါကြောက်လို့ရှင်လည်းပြည်သက်တွေဝေဖန်ပေးပါအောင်လို့ဟုတ်အခုလည်းလောငွားဒီဇိုင်နာတင်တန်းတက်နေပါတယ်ဟုတ်ဒီဇိုင်နာတင်တန်းကျတော့ဒီငွား A1 နေပြီး invite လာလို့တာပေါ့နော်ငွားဒီရက်ပိုင်းမှာရလို့ဒီဒီဇိုင်းလေးကိုတက်ချင်တယ်ဆိုလို့ရှင်လာပြီးတော့ဒီမှာတင်လို့ရတယ်ဆို invite လို့တော့ငွားလည်းဒီအရင်ထဲကလည်း handmade တီဆိုဝါသနာပါလက်မှုပညာတွေကဝါသနာပါပြီးသားဆိုတော့ငွားလည်းဒီရက်ပိုင်းမှာအမှုပညာလုပ်လေးခဲတာနားထားတာဆိုတော့ okay ငါလည်းဒါတွားတက်ဖြစ်မယ်တွားတက်ဖြစ်မယ်ဆိုပြီးတော့တက်ဖြစ်လိုက်တာပါဟုတ်ပျော်လဲပျော်ရဲပေါ့နော်တကယ်တကယ်ဖန်တီးလိုက်တဲ့အချိန်မှာဒီဇိုင်နာတွေကိုကမျိုးလုံးနဲ့မျိုးပါကို့ချုပ်ပြီးတဲ့ဒီဇိုင်နာတွေကလည်းအများကြီးဆိုအောင်ကိုယ်တော်ဒီဇိုင်နာလောက်ရင်အဆင်ပြေပါမဟုတ်လွယ်ပါမဟုတ်ဘာကြောင့်ဆိုအင်ကြီးတက်တယ်ဖြစ်ဖို့ကကြတော့လေကိုကိုရာရောစိတ်ရောလူရောနှစ်ပြီးတော့ဗောနော်တေချာအသေးစိတ်ကိုလောက်ကြတာဆိုတော့လေဟိုတကယ်လည်းလက်ဝင်နဲ့ပင်လဲပင်မနဲ့ဆိုတော့တကယ်ဒီအခုဒီလေးတက်ထည့်လဲပြီးတော့ဒါငါကိုရန်ချုပ်ထားတဲ့အင်ကြီးလေးပါလားဆိုပြီးတော့ဂျင်းတ်တော့ဟိုဂျင်းတ်ပီတီမှုဖြစ်တာဗောနော်ဟုတ်ကောင်ကတက်နေရ ready to wear design လေးတွေဆိုတော့နောက်ထပ် sacket လေးတွေလာမယ်ဘောင်းမီလာမယ်ပြီးတော့ဒီလို crop top လေးလည်းလာမယ်ပေါ့နော်အခုကတော့ sacket ကလည်းနောက်တစ်ထပ်အခုပြီးတော့မယ်လက်စားတက်နေပြီပေါ့နော်ကြည်တိတက်ဖို့ပဲကျန်နေတာဆိုတော့ဒီအင်ကြီးလေးပြီးသွားလို့ရှင်လည်းကော Facebook ပေါ်တင်အောင်မယ်အဲ့ခါကျလို့ရှင်လည်းပြည်သက်တွေဝေဖန်ပေးပါအောင်တော့ခုကငွားကဒီအမှုပညာလုပ်လေးခဏနားတော့မှာဒီလမှုပညာလေးဟိုတက်ထားတဲ့သဘောဆိုတော့ကိုဝတ်ထားတဲ့ကိုရိုင်းချုပ်ထားအင်ကြီးလေးတွေကတော့ဒါကိုရိုင်းသိမ်းထားမှာပေါ့နော်အမှတ်တရအနေနဲ့ပေါ့ဟိုအခုဟူဒီလေးဆိုလို့ရှင်လည်းကွာကိုအိမ်မှာဒီဇိုင်းလေးကြည့်ပြီးတော့အဲ့လိုကျေနပ်နေတာပေါ့နော်ငါဒီလိုမျိုးလေးအောင်ချုပ်နိုင်တာပါလားပေါ့အဲတကယ်ဒီလိုမျိုးအင်ကြီးတွေကိုလုံနိုင်ပြီဆိုလို့ရှင်တော့အဲ့လို ready to wear လေးတွေထုတ်ချင်တယ်ပေါ့နော်ဒါကတော့ဒါအချိန်နဲ့ယူအောင်ပါဆိုတော့အချိန်ပေးတဲ့အခါကျရင်လုံနိုင်တဲ့အချိန်ကျရင်တော့ဒါလုံမယ်လို့စိတ်ကူးထားတယ်ပေါ့အခုကဟိုအမှုပညာလုပ်တယ်ကလည်းနောက်ပိုင်းကျရင်ဒီ series ကလည်းပြန်စပြီးရိုက်တော့မှာဆိုတော့ဒီကိုကဒီအလုပ်ဘက်မှာလည်းအချိန်မပေးနိုင်မှာဆိုရယ်ပေါ့နော်ကိုလုံလိုက်ပြီးမှတန်းလန်းဖြစ်သွားလို့ရှိရင်လည်းဒီအလုပ်ကြီးကဆက်မလုပ်ဖြစ်လို့ရှိရင်တော့ဒီတစ်ခုနဲ့နေရက်သွားရဖြစ်မှာဆိုလို့ပေါ့နော်အဲ့ဒါကြောင့်စိတ်ကူးထားလေးတော့ရှိရဲ့အချိန်နေချိန်ကပေးလာလို့ရှိရင်တော့လုံဖြစ်မှာပါဟုတ်အဲ့တော့ကိုလည်းနဲ့ဖန်တီးလာတဲ့ဝတ်ဆောင်တဲ့နိုင်လေးပေါ့အမြဲတိုးဆက်နေတဲ့လူရှိမှာအဲအဲ့လိုမျိုးအမေကိုတော့ချုပ်ပေးဖို့စဉ်းစားရတယ်ပေါ့နော်အမေကတော့အခုတင်တန်းတောင်တရက်ပဲတက်ရသေးတယ်အင်ကြီးတထဲလေးနှစ်ရက်နဲ့ပေါ့နော်ဟိုဒီတထဲပြီးသွားဆိုတော့အမေကအရင်သူအံ့ဩပြီးတော့ဒါချုပ်နိုင်တယ်ဆိုတော့စက်တံဝဲပြီးတော့အိမ်မှာချုပ်ခိုင်းနေပြီပေါ့နော်အမေကအဲ့အမေရဲ့ခဏလေးနေပါအဲ့လိုမျိုးစက်ကိုအမေကတော့ဝဲခိုင်းနေပေါ့နော်ဝဲပြီးတော့အိမ်မှာရှိတဲ့ဟာလေးတွေချုပ်ကြည့်ပေါ့ကို့မှာချောင်နေတဲ့အင်ကြီးကြက်နေတဲ့အင်ကြီးလေးအဲ့လိုဖြုတ်တက်အဲ့လိုမျိုးလေးကို့ကိုလှုပ်ကြည့်ပြီးနင်းခိုင်းနေတာအမေရဲ့ခဏနေပါအောင် break out ထားတယ်ပေါ့ဆိုတော့ဝဲပြီးသွားရင်သိရမလားစက်တိုက်ချုပ်ကတော့မှာဆိုတော့ကျောင်းကတော့တုံးမွေးရုပ်လေးထိုးပြီးဟုတ်အရင်တော့တုံးမွေးရုပ်လေးထိုးရအောင်တော့ကဒီ handmade တွေစစချင်းလောက်တာဒီတုံးမွေးနဲ့စခဲ့တာပေါ့ဟုတ်တုံးမွေးရုပ်တွေကတော့တင်ထားရပေါ့နော်အပြင်မှာဒီတိုင်းစင်ပေါ်မှာတင်ထားတာတို့ဒီတိုင်းဂရမ်ပေါ်မှာတင်ထားတယ်ဆိုကြာလို့ရှင်သူကဖုံနဲ့ဟိုညစ်ပတ်တာတွေပါဖြစ်မှာဆိုတော့အဲ plastic တွေဟိုကြွကြိတ်တွေနဲ့အကုန်ထုတ်ပြီးတော့အဲပုံးတစ်ပုံးနဲ့မှာတင်ထားတယ်ကွာ handmade တွေဟုတ်အဲအနှစ်သက်ဆုံးဆိုရင်ဘွဲယူတော့ကိုကိုရိုင်းထိုးထားတဲ့အယုတ်ကြီးပေါ့နော်အဲ့ဒါကတော့ကိုထိုးခဲ့သမျှတွေမှာအကြီးဆုံးပဲအဲဘွဲဝတ်စုံလေးနဲ့ဘွဲအုပ်ထုပ်လေးနဲ့ပေါ့နော်အဲ့ဒါလေးကတော့ဒါတကယ်ဘွားမှာကိုထိုးခဲ့သမျှတွေမှာအချိန်လဲပေးရတယ်ပြီးတော့ကိုကိုရိုင်းအကြိုက်နှစ်သက်ဆုံးပေါ့ဟုတ်ငွကကြတယောက်တည်းလောက်ကရာဆိုတော့လေကိုကိုရိုင်းပြီးတော့မျိုးလုံးကလည်းတိတ်ခေါင်းတာမဟုတ်ပေါ့နော်ဝါသနာပါလို့ဒါလောက်တာပါဝါလည်းရှိတဲ့ခါကျတော့အချိန်ပေးပြီးကိုကကိုတော့လောက်တယ်ဟိုကို pride အနေနဲ့မလုံးဖြစ်ဘူးဆိုတော့မှကိုကအဲ့လိုမျိုးကိုကကိုထိုးပြီးတော့အဲ့လိုမျိုးကိုမွေးနေ့လက်ဆောင်လို့အဲ့လိုအမတ်တရလက်ဆောင်လို့ပေါ့နော်အဲ့လိုမျိုးတော့ပေးပြတယ်အဲ့လို season လေးကအများနဲ့တွေးပြတယ်ပေါ့နော် season ပြတယ်ဟို season ပြတယ်ဆိုတာတစ်ခေါက်ငွကအဲ့ဘာအယုတ်တုံးကလည်းမှတ်တော့မှတ်တော်တော်ကြာပြီဆိုတော့လေအဲ့ဒီယုတ်တယုတ်ရောင်းပြီးတော့အဲ့လိုမျိုးလှုပ်ဘူးတယ်တစ်ခေါက်မမေ့ရတစ်ခေါက်ပဲဒါပေမဲ့ဘယ်ယုတ်လဲမမေ့တော့တော်တော်လေးကြာပြီဆိုတော့ယုတ်တွေကလည်းထိုးခဲ့တာအများကြီးပေါ့နော်အသေးသေးလေးတော့အကြီးကြီးရောပြီးတော့ခေါင်းနေရောဆိုတော့အဲ့လိုထိုးခဲ့တာဆိုတော့တယုတ်တော့အဲ့လိုမျိုးဘယ်သူလဲမသိဘူးအကူကြီးလာတောင်းလို့ပေါ့နော်အဲ့ဒါလေးရောင်းပြီးတော့လှုပ်ပေးပါဆိုပြီးတော့အဲ့တစ်ခေါက်တော့လုပ်ခဲ့ဘူးတယ်ကွာ